Okay so APU University အကြောင်းပေါ့လေဆိုအားလုံးပဲမင်္ဂလာပါကျွန်တော်ဒီနေ့မှာ APU University နဲ့ပတ်သက်ပြီးတော့ accommodation နေပြီးတော့တခြားအခန်းပုံစံလေးတွေနဲ့ဒီဈေးနှုန်းတွေဘယ်လောက်ရှိရဆိုတော့ရှင်းပြရမှာပေါ့နော်ဆက်စပ်ချင်း APU University နေနဲ့ဆိုရင်တော့ပုံမှန်အဖြစ်ဒီ Sunways တို့ Taylor ချက်တော့ဈေးရတော့နည်းနည်းပို့ပြီးတော့သက်သာတယ်ဘာလို့လဲဆိုတော့ပုံမှန်အဖြစ်ဒီ Sunways ဘောကျတော့နည်းနည်းဒီမြို့တွင်းပေါ့မြို့တွင်းကြားရပဲဖြစ်သွားတဲ့အတွက် demand ပိုများပေါ့APU University ကကြတော့ဒီပုံမှန်ကျောင်းသားတွေအနေနဲ့ရွေးများတဲ့တိုက်ကတော့၄တိုက်၅တိုက်ရှိတယ်ပုံမှန်၄တိုက်၅တိုက်မှာကျောင်းသားရနေကြပါလေတခြားတိုက်တွေမှာမနေကြဘာလို့ဆိုတော့ကျောင်းကို transportation ရှိလားတို့ shuttle bus ရှိလားတို့ပြီးတော့ MRT နဲ့နေလားစသဖြင့်ဒါတွေပေါ်ပဲမူတည်ပြီးကျောင်းသားတွေကရွေးချယ်ကြတာဆိုတော့ okay ဆိုတော့ဒီ slide လေးကိုတော့တွေ့လိမ့်မယ်ဒီမှာ important note please read ဆိုပြီးရေးထားလိမ့်မယ်ဆိုတော့ဒီ clip မီလေးကိုနှိပ်လိုက်မယ်ဆိုရင်ကျွန်တော်တို့ဒီ website တွေကိုရောက်သွားမှာပေါ့နော်ဒီ website ထဲမှာ APU University နဲ့ပတ်သက်ပြီး accommodation တွေကိုရှင်းပြထားတယ်ဆိုတော့ APU University ပုံမှန်အဖြစ်သူကဒီ separate နည်းနည်းလေးဖြစ်တယ်ဆိုတော့အနီးနားမှာကနီးရတိုက်ရေလောကလေပတ်ဟေးတိုက်လောက်ပဲရှိတယ်ဒါပေမဲ့ပတ်ဟေးနဲ့ဒီ APU နဲ့ကျတော့ဘယ်လိုပြောလို့ရလဲဆိုတော့မျက်စောင်းတို့ပဲခုနကြောချင်းကဲပဲခုနအဲ့လိုရှိနေတာပေါ့ဒါပေမဲ့ကျောင်းကိုတော့ဘယ်တိုက်ကမှလမ်းလျှောက်သွားလို့မရဘူးဘာလို့လဲဆိုတော့ပုံမှန်ဖြစ်သူကကျောင်းဝင်းရအရန်ကျဲတာမလို့တိုက်တွေဘာတွေနဲ့ကလည်းပုံမှန်ဖြစ် Grab တို့ဘာလို့နေပဲသွားလို့အဆင်ပြေဆိုတော့ဒီကျောင်းနဲ့အနည်းဆုံးဖြစ်တာတော့ပါဟေးပေါ့လေပါဟေးကတော့ popular လည်းဖြစ်ဆုံးလို့ပြောလို့ရတယ်ဘာလို့လဲဆိုတော့မြန်မာကျောင်းသားတွေအများကြီးနေကြသလိုတစ်တိုင်းလုံးကလည်းကျောင်းသားပုံစံမျိုးတောင်ဖြစ်နေလို့လိုမျိုးဒီကမ်ပတ်အဆောင်ရင်းနေအောင်ပို့တူးလာတယ်ဆိုတော့ဒီ standard room เนี่ย ranking share လောက်ကနေစတယ်APU နဲ့ပတ်ဟေးကိုလည်း shuttle bus တွေရှိတယ်အဓိကတော့မြန်မာ community များတာကြောင့်လည်းဒီ safe လည်းဖြစ်သလိုနည်းနည်းလေးလုံးလုံးမဖြစ်ဘူးပေါ့လေအထီးမကျန်ဘူးပေါ့တကယ်ချင်းနေများတာပေါ့ဆိုတော့တကယ်လို့APU ကျောင်းသားလေးနေခြင်းနဲ့မြန်မာကြီးအများကြီးလည်းရှိခြင်းနဲ့ပြီးတော့ဒီလိုမျိုး student အနေနဲ့များဟာမျိုးကိုဖြစ်နေဆိုရင်တော့ပတ်ဟေးကိုရွေးချယ်တင်တယ်ဒါပေမဲ့ပတ်ဟေးကတော့ဒီပုံမှန်ဖြစ်ကျောင်းသားကြီးနေတဲ့တိုက်တွေထဲမှာဒီဈေးအများဆုံးရှိတဲ့တိုက်အဲ့လိုပြောလို့ရတယ်လို့တိုက်တက်တယ်လည်းပါတယ်ဘယ်လိုဆိုပတ်ဟေးရဲ့တိုက် condition တခြားတိုက်တွေတက်ရှင်တော့အများကြီးပို့ပြီးတော့တက်တယ်ပေါ့နောက်တစ်ခုကကျတော့ NRK ပေါ့ NRK တို့ဘာလို့ကျတော့ကျွန်တော်မျိုးလုံးထဲမှာဆိုရင်ဒီ second year လောက်ရောက်ပြီဆိုရင်တချို့အကြောင်းသားကြီးပြောင်းပြီးတော့နေကြတယ်အဓိကတော့under တို့ဘာလို့ကျတော့ APU နဲ့တော့အရင်ကြီးတော့မနီးတော့ဘူးဒါပေမဲ့နီးအောင်နီးတော့မှာပဲဒါပေမဲ့ upper hero ဘောတော့မနီးဘူးပေါ့ဒါပေမဲ့တခုကောင်းတဲ့အချက်ကကျတော့သူကအနီးနားမှာ shopping mall တွေrestaurant တွေ convenience store တွေအဲ့ဒါလေးရှိဆိုတော့ပုံမှန်လေးပဲကြောင်းသွားပြီးကိုယ့်အိမ်မှာလေး AC နေပြီးအဲ့လိုဟင်းလေးပါလေးချက်စားလက်ဖေးဆိုင်လေးပါလေးထိုင်တဲ့လူတွေအထူးသဖြင့်ယောက်ျားလေးတော်တော်များများတော့အန်တာမှာနေကြတယ်ဟိုအန်တာကကျတော့အဲ့လိုမျိုးပို့ပြီးတော့အဲ့ဒါလေးနဲ့ပတ်သက်ပြီးပို့ပြောဖို့ကောင်းတယ်ပေါ့လေအန်တာရီကယ်အနေနဲ့လေဒီပတ်ဟေးကိုမှလို့ဒီ APU ကိုတော့ shuttle bus ဘာညာလေးစီစဉ်ပေးထားသလို public transportation နဲ့လည်းသွားလို့ရတယ်ပတ်ဟေးကကြတော့ကောင်းpublic transportation တော့မရှိဘူးဒါပေမဲ့တကယ်လို့ကိုကအဲ့လိုမျိုးဒီ public transportation သုံးရနေဆိုရင်တော့အရင်ဆုံးဒီ shuttle bus ကနေတဆင့်သွားရတာအဲ့တခုတော့ရှိတယ်ဆိုတော့ဒါကတော့ top 1 and 2ပေါ့လေဒါတော့ပုံမှန်ကျောင်းသားတော်တော်များများနေကြတယ်ဈေးတွေကကျတော့အဲ့လောက်တော့မကွာဘူးပတ်ဟေးတဲ့နေရာတော့နောက်တစ်ခုကကျတော့ one south ပေါ့ဆိုတော့ one south ကကျတော့ဒီ APU ကိုလည်း shuttle bus ရှိတယ်ပြီးတော့သူက public transportation ကိုလည်း accessible ဖြစ်တယ်အဓိကကတော့10 to 15 minute အဲ့လောက်လမ်းလျှောက်တယ်ဆိုရင်တော့ဒီ shuttle bus လည်းဟိုလိုဒီ public transportation စီးပြီးတော့သွားလို့ရတယ်အဓိကကတော့အဲ့တိုက်တွေကကျတော့အောက်မှာကပုံမှန်ကျွန်တော်တို့ restaurant အသေးစားလေးရှိတာမလို့စားရေးတောက်ရအဲ့လိုကြီးရောစိတ်ပူစရာမလိုဘူးပေါ့လေဒီတခြားဈေးဝယ်ဘာညာကိုလည်းဒီယထာဘာညာနဲ့သွားပြီးဝယ်လို့ရရဲဆိုတော့ဒီအကြောင်းသားတချို့ကကြောက်လေဝါဆောက်ကိုပို့ပြီးတော့ရေးချပြီးတော့နေကြဒီရက်မှာတော့ကျွန်တော်အသေးစိတ်လေးလည်းရေးထားတယ်နောက်ဆုံးတစ်ခုကတော့ Vista Commonwealth C ပေါ့ Vista Commonwealth C ကတော့ဒီတိုက်တွေထဲမှာဆိုရင်တော့ဘယ်လိုခေါ်မလဲဆောက်လို့ပြီးသွားတယ်နည်းနည်းကြာပြီလို့ပြောလို့ရတယ်လုံးဝကြီးဒီနှစ်ထဲဆိုတော့ဒီတလောကမှလို့ဆောက်လို့ပြီးသွားတဲ့ဟာမျိုးပေါ့ဆိုတော့ Pet Hero ပေါ့လို့ပဲရှိပါ Pet Hero ကကျတော့ဒီတိုက်နေအပြင်ဒီပြီးဆောက်ပြီးသွားတာ9နှစ်6နှစ်လားအဲ့လောက်ပဲရှိတယ်ကျွန်တော်တိုက်တွေကတော့သူ့အနေနဲ့သူတော့ဟောဖြစ်နေပြီ
facility ဆိုတာကတော့ကျွန်တော်တို့ဒီမှာဆိုရင်ဘယ်လိုခေါ်မလဲ gym တို့ Yukan တို့ဘာတို့ဒါတွေဆိုတော့ကျွန်တော်တို့ sorting စီးထားတာပုံမှန်အဖြစ် Bahia gym တို့ Yukan တို့ပို့ပြီးတော့ကောင်းတယ်အဲ့ဒါဟာလည်းမစိုးပါဘူးပြီးတော့တဖြည်းဖြည်းဒီ Vista Commonwealth ဘာလို့ညာတို့ဒီကောင်လေးဆိုရင်ကျောင်းသားရောနေကြတယ်ဘာလို့ဆိုအဲ့ထဲအခန်းလေးကြတော့ဈေးလဲပို့ပြီးတော့တတ်တာတယ်ပြီးတော့ public transportation နဲ့ရတာမလို့ကျောင်းသားတွေရောရွေးချယ်ကြတော့မယ်Fortune Park ပေါ့ Fortune Park ကကျတော့ကျောင်းသားတွေတော့အဲ့လောက် GT တော့အရန်ကြီးတော့မရွေးချယ်ဘူးဒါပေမဲ့တချို့အဲ့လိုမျိုးအသိရှိရကလေးပါရောသွားနေကြတယ်ဘယ်လိုမျိုးကျောင်းသားတွေအတွက်စိတ်မဖြစ်တဲ့တိုင်မျိုးအစင်မပြေတဲ့တိုင်မျိုးအဲ့လိုမျိုးတော့မရှိကြဘူးအားလုံးကကျတော့သူလိုချင်တဲ့ preference ပေါ်မူတည်ပြီးတော့အဆင့်ဆင့်အဲ့လိုမျိုးရွေးကြတယ်ဆိုတော့ကိုယ့်လူနေနဲ့ဒီ budget ကို900လောက်သုံးနိုင်နေဆိုရင်ဒီ Bahia နဲ့ Under လောက်ကနေဒါ first priority ထားပြီးတော့ရှာတင်တယ်ဘာလို့လဲဆိုတော့အဲ့နှစ်ခုမှနေရဆိုရင်တော့ဒီအဆင်မပြေရမျိုးမဖြစ်တတ်ဘူးဒါပေမဲ့ဒီခုနကလိုကိုကတစ်နှစ်လောက်နေပြီးရတဲ့ခါမျိုးမှာမှလူလဲဖြစ်သွားပြီဆိုတဲ့ခါကျရင်ခုနကလို one south bed 2ပေါ့လေကိုသွားချီပြီးတော့ဒီ budget ကိုနဲ့ကြိုက်တဲ့ဟာမျိုးအဆင်ပြေသလိုရှော့လို့ရတယ်ဆိုတော့ဒီအထဲမှာဆိုတော့ important note ပေါ့ဒါ important note ဆိုတဲ့ဟာကတော့ဒီအောက်မှာတော့ကျွန်တော်တို့ဒီ room video နဲ့ image တွေရောထားပြီးဒီကောင်လေးကတော့အများနဲ့ update ဖြစ်နေတော့မယ်တချို့ဟာကြီးဆိုရင်တော့ agent တွေစီရတဲ့အခန်းတွေရသလိုပြန်ပြီးတော့အဲ့ထဲမှာ upload လုပ်နေတော့မယ်ဆိုတော့တခုရှိတာကြတော့ပါလဲဆိုတော့ဒီခန်းဆိုပါစို့ Bahia က850တန်အခန်းဒီထဲမှာကျွန်တော်တွေ့ကောင်းတွေ့လိမ့်မယ်ဒါပေမဲ့850တန်အခန်းဒီအခုလက်ရှိavailable ဖြစ်နေပါတယ်လို့တော့မဆိုလို့ပေါ့ဘာလို့လဲဆိုတော့ကျွန်တော်တို့ကဒီ intake တစ်ခုနဲ့တစ်ခုပေါ်မူတည်ပြီးတော့အခန်းavailable ဖြစ်တာတွေကကွာသွားရပေါ့လေဟိုမှာဆိုပါစို့ဥပမာ December intake မျိုးများကျောင်းသားတယောက်က850တန်အခန်းလူကျင်တော့ညာလေ1000တန်အခန်းပဲရှိတာမျိုးဒါမှမဟုတ်600တန်အခန်းပဲရှိတာမျိုး600တန်အခန်းလူကျင်တဲ့ကျောင်းသားကလည်းသူ့လေကြာမှာအခန်းတွေရှာလိုက်တဲ့အခါမျိုးမှာ800တန်အခန်းပဲရှိတာမျိုးဒါကတော့အများကြီးဖြစ်နိုင်တော့အဓိကကြောင့်ဒီ roomability ရဲ့render price ရပြီးတော့ terms and condition ဆိုတာကတော့ခုနကလို wifi ပါလားရေပါလားမီးပါလားဒါတွေကတော့ကျွန်တော်တို့ဒီကျောင်းသားတယောက်ချင်းစီအခန်းပြန်ရှာတဲ့အခါတိုင်း agent တွေနဲ့တစ်ခေါက်ပြန် check လုပ်ရတယ်ပြီးသွားတဲ့အခါကျမှကျွန်တော်ဖြစ်တော့ဒီ room list ထဲမှာဆိုတော့ကျွန်တော်တို့ဒီ under နဲ့ပတ်သက်တဲ့ room တွေကြောက်တက်နိုင်တဲ့လောက်တော့စုထားပေးတယ်ပြီးရင်တော့ခုနကလို Bahia နဲ့ပတ်သက်တဲ့ဟာမျိုးတွေပေါ့အဓိကကတော့ဒီကျောင်းသားတွေဒီ information တွေကိုမိခိုးပြီးတော့ငါဆိုရင်ဘယ်နားမှာနေလို့အဆင်ပြေမလဲစသဖြင့်ဒါနဲ့ပတ်သက်ပြီးကျွန်တော်တို့ဒါ decide လုပ်လို့ရတာပေါ့ okay ဆိုတော့ဒီဘိုင်းပြီးသွားပြီဆိုရင်တော့ကိုညီလေးကိုညီမစီကနေအကိုလိုတဲ့ဟာတော့ဒီဟာပေါ့ဒီဟာဆိုတဲ့ဟာကိုကြောက်တာကိုအကိုတို့ tenant profile လို့ခေါ်တယ်ညီတို့ကအခုလိုမျိုး type of room ဆိုပါစို့ building ဘေးကိုလည်း Bahia လား Under လားဒါမှမဟုတ် Under ကို Bahia နှစ်ခုလုံးရတယ်budget ဆိုတော့ဘယ်လောက်ထိတတ်နိုင်လဲ1500လား1600လားတချို့ကလေးဆို2000ကျော်ထိချတယ်အဲ့တော့ပြီးရင်တော့ဘေးကျောင်းကလည်းပြီးတော့ race gender ဘယ်နှစ်ယောက်နေမှာလဲပြီးတော့ movement date movement date ကတော့အခုလက်ရှိတချို့ကလေးကကျတော့ movement date ကိုမသိတရားမျိုးရှိတဲ့အခါကျရင်အကိုတို့အနေနဲ့ဒီ proximate ကိုသိရမလားဘယ်ပတ်လောက်ဘယ်လလောက်အကိုအလောက်တော့ပြောထားလို့ရတယ်အကိုအနေနဲ့ဒီလို information ကိုဒီညီမတို့ဒီ video ကြည့်သွားတဲ့အခါကျရင်အကိုရဲ့ Viber ကနေတဆင့်အရင်ပို့ပေးပေါ့အဲကြောင့်မှအကိုကဒီဟာကိုယူပြီးတော့အကိုတို့ဒီ agent တွေစီအကိုတို့လိုက်မေးရပါလိုက်မေး like check လုပ်လိုက်တဲ့အခါကျမှ okay ဒီခန်းတော့ရှိရဒီခန်းတော့ရှိရဆိုတော့အကိုတို့ပြန်ပြီးတော့ဒီ update တည်ရပါပေါ့လေ so okay so ဒီလောက်ပါပဲဆိုတော့ဒီတက်တည်ချင်တာရှိတဲ့အခါကျရင်ကို Viber နေလမ်းပြီးလို့ရတယ်အကိုအနေနဲ့လိုအပ်ဆုံးပြောပါဆိုရင်တော့ဒီ internet profile လေးတော့အရေးကြီးဆုံးပေါ့လေကျေးဇူးပါ